မြန်မာနိုင်ငံတော်သမ္မတအဖြစ်ရွေးချယ်တင်မြှောက်ခံရတဲ့ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကိုပြည်ပနိုင်ငံတန်တမန်တွေထဲမှာမြန်မာနိုင်ငံဆိုင်ရာတရုတ်တန်မတ်ကြီး Miss မာဂျာကပထမဆုံးလာရောက်တွေ့ဆုံခဲ့ကြောင်းနိုင်ငံတော်လုံခြုံရေးနှင့်အေဂျင့်တာယာရေးကော်မရှင်ကနိုင်ငံပိုင်သတင်းစာမှာကြေညာပါတယ်။တရုတ်တန်အမတ်ကြီးမာဂျာကကော်မရှင်ဥက္ကဋ္ဌဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကိုဧပြီလ6ရက်ကနေပြည်တော်မှာလာရောက်တွေ့ဆုံခဲ့ပြီးပထမဆုံးတွေ့ဆုံတဲ့တန်အမတ်ကြီးဖြစ်တဲ့အတွက်ဝမ်းမြောက်မိတယ်လို့ဆိုပါတယ်။တရုတ်သမ္မတရှီကျင်းဖျင်အနေနဲ့မိမိကိုနိုင်ငံတော်သမ္မတအဖြစ်ရွေးချယ်တင်မြှောက်ပြီးနိုင်ပိုင်းအတွင်းဝမ်းမြောက်ကြောင်းတဝန်လွှာပေးပို့ခဲ့မှုအပေါ်မှာလည်းအထူးကျေးဇူးတင်တဲ့အကြောင်းဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကပြောပါတယ်နိုင်ငံတစ်ခုအနေနဲ့မြန်မာနိုင်ငံရဲ့နိုင်ငံရေးပြုပြင်ပြောင်းလဲမှုအပေါ်ထောက်ခံမှုပြသခြင်းပင်ဖြစ်တယ်လို့လည်းထည့်ပြောပါတယ်တရုတ်တန်အမတ်ကြီးမာဂျာကလည်းအဆွေတော်ရဲ့စွမ်းဆောင်မှုအောက်မှာမြန်မာနိုင်ငံအနေနဲ့တည်ငြိမ်အေးချမ်းပြီးဖွံ့ဖြိုးတိုးတက်တဲ့နိုင်ငံဖြစ်လာမယ်လို့ယုံကြည်ပြီးနှစ်နိုင်ငံအကြားပူးပေါင်းဆောင်ရွက်မှုတွေအခုထက်ပိုမိုတိုးတက်လာမယ်လို့ယုံကြည်ကြောင်းပြောပါတယ်အဲဒီနောက်နှစ်နိုင်ငံနယ်စပ်ဒေသတည်ငြိမ်အေးချမ်းရေးကုန်သွယ်ရေးလမ်းကြောင်းတွေပြန်လည်ဖွင့်လှစ်နိုင်ရေးနဲ့ကုန်စည်ကူးသန်းရောင်းဝယ်မှုများပြန်လည်ဆောင်ရွက်နိုင်ရေးကိစ္စရပ်တွေကိုလည်းနှစ်ဖက်တွေ့ဆုံဆွေးနွေးခဲ့ကြပါတယ်တရုတ်တန်အမတ်ကြီးကဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ထံတရုတ်သမ္မတရှီကျင်းဖျင်ကပေးပို့တဲ့ဝမ်းမြောက်ကြောင်းတဝန်လာကိုလည်းလက်ရောက်ပေးအပ်ခဲ့တယ်လို့သိရှိရကြောင်းပါခင်ဗျာ